ဒီနေ့1994ခုနှစ်ဇူလိုင်လ10ရက်နေ့ရန်ကုန်တိုင်းမြန်ကုန်မြို့နယ်အမှတ်3ရပ်ကွက်မင်းကြောင်လန်းစစ်သားဒီပကဝိဝသနာအဖွဲ့ချုပ်ဤအာဒီကံမိကကမ္မထာနာသရိယမူလဓမ္မသရိယဉာဏ်ပြုပုဂ္ဂိုလ်ဇာယီဦးကြည်ဟောကြားအပ်တော်ဘုရားကိုယ်တိုင်မင်းဘုရားကိုယ်တိုင်ဖြေကြားခဲ့တော်ပူရာဗေဒတုတ်မှတ်သုံးတရားတော်356ခုဘောဓုလသာ300တော်ဟုတ်ပါပါဘုရားကိုသိဘဝင်စားပြီးတော့လက်ရည်နဲ့ပုံကိုယ်တွေအမှန်တော့အပြောရောင်းလုပ်လို့ရတယ်တရားဟုတ်ဟုတ်ပါပါမြတ်စွာဘုရားမြတ်သံဃာ့ဟောတော့ဆင်းရဲကြောင်မလို့ဝိဇ္ဇာပုံနာကိုသံဃာရဲ့အဖြစ်မှောင်ကိုမလို့မသိဟုတ်ဟုတ်ပါမယ်သူဘုရားသိလာဆိုဘုရားကဘယ်လိုကြောင့်သိတယ်လဲဆိုတော့ဘယ်ရင်းနှီးလာတဲ့ပါရမီတွေရှိလေးသိတယ်ကွာဟုတ်ပါဒါတွေကိုနမယသယောအတိဆရာမကူတရားပူဇော်နဲ့သိဖို့လို့အတွက်ဖြစ်ချက်ပြီးဘူးလားတဲ့ပါရမီအဲ့ဒါတွေကြောင့်ဒီပါရမီလက်ပြည့်ရောဒါတွေရောတခါတည်းသုံးလို့သိကြလားဆိုတော့ဒုက္ခရကြီး6မိနစ်ကြည့်ရတယ်ဆိုအားလုံးသိကြတယ်တန်တရားတမလို့ဒီလေရနောက်ခွန်နဲ့ညောက်တဲ့နှစ်မှာမှဘုံလာလေးကြည့်ရတဲ့တရားပြန်လေ့လာဖို့ဆိုလေ့လာတော့အပြင်ဘက်ကပြည့်ညာအာယုံကြီးတွေရောက်နေလို့သဘောတူဟုတ်ပါရဲ့ဗျာဒါကကျန်တာပါလေမပြင်းမကရှောက်ဘူးတော့တခါတည်းအာနာပါဒဒီမျိုးစုံလို့သရက်မရှိတာနေဘယ်လောက်တော့ပြင်းပြင်းရှူအားလုံးလုံးကူအပြင်းအာရုံအပြင်းပြင်းရတယ်အပြင်းကဗရန်းနေသမာရီတော်မရဘာကြံလားဘာကြံလဲခန္ဓာကိုယ်ကြည့်ဖို့ကြံကျန်လောက်ဆုံးဖြစ်မှာဖျားသဘောပေါက်ဖျားလောက်သဘောပေါက်ခန္ဓာကိုယ်ကြည့်ရောက်ရဲဆိုကြည့်ပြိဿဘုဘောင်းကြီးကိုစားပြီးတော့မြင်အဲ့ဒီမှာဟောဒီအရာလည်းကိုရှိရဲ့ပါနဲ့ဘာပါလို့မသိကြလဲအဝိဇ္ဇာကြောင့်ဒုက္ခအာညာလားခန္ဓာဒုက္ခဖြစ်နေဒုက္ခမသိဒုက္ခသမှုတွေအာညာလားဒုက္ခဖြစ်တဲ့လူတွေလုံနေပါရဲ့နဲ့ဒုက္ခဖြစ်မှမသိဘူးဒါကြောင့်လူကတွေ့နေရတယ်ဖြစ်နေရတယ်ဖြစ်ပေါ့မှန်ပါရဲ့ဗျာဘယ်လောက်လုံးလဲဒီလူကလည်းစသည်ဟဲ့မိမိတို့မသိတာဒုက္ခချုပ်တဲ့တရားဒုက္ခချုပ်အောင်လုပ်တဲ့တရားဒါတော့မသိဟုတ်လားဟုတ်ပါရဲ့ဘယ်နှခုကရှိရဲ့သားနဲ့မသိတာဒီနှခုကမိမိတို့ကိုသဘောမပေါက်လို့မသိတယ်ဒီကအဲ့လိုဖြစ်နေဒီတော့ခန္ဓာကိုယ်ကသာလဲငါကြံလို့တယ်ဒီတော့အစ္ဆဒကမ္မထာဆိုရင်အစ္ဆဒိကကမ္မထာတော့ငါတလုံးမလုံးမှာပဲဘူးခန္ဓာကိုယ်လက်ကျင်လို့ပြိဿလို့ပါနေတယ်ဓာရီရှိရဲ့သားနဲ့မသိတာဝိဇ္ဇာကြောင့်အဲ့တော့ဝိဇ္ဇာရင်အကူရင်းနဲ့ငါရှိပါပဲဆိုပြီးတော့အတိတရားကိုခန္ဓာရဲ့ပုံမျိုးတို့တခါလဲခန္ဓာကိုယ်ကိုယ်စိတ်နဲ့ကိုလေ့လာသူလုံးလာလို့အတိနဲ့လေ့လာတာဘူးရညာမရှိဘူး။ဘုရားဖြစ်တော်မှာညာသူတွေရပါဘူး။မဖြစ်လည်းတော့။ဘုရား။သူတော်ကလေ။ဒါ။ဘုရားသာသာဟုတ်။နောက်တော့တဖြည်းဖြည်းနဲ့ခန္ဓာလိလာတော့မှသတိဉာဏ်လေးတိုးလာတိုးလာတိုးလာဉာဏ်တက်တယ်ဉာဏ်တက်တယ်ဖြစ်လာတယ်။ခန္ဓာကိုသိလို့အမှန်တရားသိတဲ့ဆရာနေပြီးတော့အမှန်ကိုသိတဲ့ပါမဒိဋ္ဌိဉာဏ်ရင့်ကျက်လာတဲ့ကိစ္စ။ဟုတ်လား။ဟုတ်ပါရဲ့။အဲ့တော့ဒါရီနောက်ပိုင်းမှာဉာဏ်စဉ်ဖွူပြီးတော့ရှောက်လောက်တော့တာကို။အမှားတော့ခန္ဓာကိုယ်သိတဲ့အသည့်လက်ကျင့်နဲ့အလေးအကျင့်များရဲ့ညာတပြည့်နဲ့ကျင့်လာတော့တက်တာဟာဘူးတက်ပြီးလို့မရဘူးကျလို့မိစ္ဆာဘလူသားလေးနာမည်မေ့အဲ့ဒီလူကအဲ့ဒီလူကတခါတည်းကိုပထိုးထုံတော့ဘောဆိုညာတက်တယ်ဥစ္စာလေးလာနောက်တော့လူသွားပြီးတော့တခါတည်းညာစင်လေးလျှောက်တော့တာအဲ့တော့လူညာတက်သွားဒီလိုမရဘူးကျတော့ပိုင်ပြောရတဲ့နေရာကိုကိုယ်ရင်သိတဲ့အသည့်မှာညာဖြစ်တယ်ဟုတ်ပါဘူး။ငါကဉာဏ်ကြီးတရားတော်ဉာဏ်ဒီပါရီပြောလို့ငါလည်းအဲ့ဒါမှတ်ပြီးတော့ပြောပါမရ။ပြောရလို့ရတယ်ပေါ့လေ။ကိုယ်ဒီမှာအတိမဖြစ်။ဖြစ်ပါဘူး။ကိုယ်သိမှဉာဏ်ဖြစ်တာ။သစ္စာလေးပါသိပြီးတော့သံဃာ့ကလွတ်သွားတယ်ဆိုတာကိုယ်ကိုယ်တိုင်သိကိုယ်ကိုယ်တိုင်လွတ်တာ။သံဃာကျုပ်ရောပြီးတော့မမှန်မကန်နဲ့လုတ်ကြလဲဥစ္စာကိုသံဃာဘယ်တော့မှမပြီး။ဟုတ်လားဟုတ်ပါဘူးကိုယ်ရည်ပြီးမှဖြစ်တယ်ဒါရတ်ထာဘုရားပြင်ရနော်ရှိတဲ့တိုင်းပြီးမှ
ဒါတော့ရကျူတော့ဘုရားတရားသံဃာရဲ့နောက်တော့သက်ဝင်ယူပြီးယုံကြည်တော်မူလို့ရပါတယ်ကောင်းပါဟုတ်လားယုံကြည်ယုံတဲ့တရားတော်ဘုရားသိတာမှဟုတ်လားမြတ်စွာဘုရားဒီတရားတွေဟောတော့အနေကပြည့်ရရင်လားဒီတော်ဓမ္မမိဘုံများတော်နဲ့ဟောဘာလို့ဟောလဲသတ္တဝါဆေးအမျိုးမျိုးသတ္တဝါတွေနားလည်အောင်ဟောတာမိဘုံများတော်နဲ့ဟောပါရာဇာဆေးများတဲ့ပုဂ္ဂိုလ်အတွက်သူနဲ့သူအဲသူများနဲ့တော်အောင်ဒေါ်ရပြည့်အတွက်တော်မောပြည့်တော်အဲရာဂစေဒေါသစေမောဟစေနောက်ပညာစေဥဒေစေဓာရီကသူ့စေနဲ့သူတော်အောင်ကြီးပုံများစွာနဲ့မြတ်စွာဘုရားဟောလိုက်တယ်ဆိုတာမသိတဲ့ပုဂ္ဂိုလ်ရှိတယ်။သူ့ပါရမီနဲ့အထောက်ကမပေးဘူး။သူကနာတော့နာတယ်၊ကျုပ်မေ့သွားတယ်ဗျာဆိုတဲ့ပုဂ္ဂိုလ်အတွက်ရဖဲတောင်းပြီ။ဟုတ်လား။သတိမရှိကြဘူး။ဒါတော့ကိုယ်မြတ်စွာဘုရားအဲ့ဒီအကြောင်းကိုမင်းတို့ခန္ဓာကိုသိအောင်လို့ကိုယ်ခန္ဓာကိုသိမှကိုယ်လွတ်တယ်။တာကားလွတ်တယ်ဆိုတော့လူလွတ်တာမဟုတ်ညာလွတ်တာ။ဟုတ်ပါရဲ့ဟုတ်ပါကျွတ်တို့ဒါမျက်စိပြက်ပြက်နေနော်ကျွတ်တို့အကောင်ကြီးလွတ်တော့တယ်ထင်တာဟုတ်မဟုတ်ပါဘူးညံလွတ်တယ်အဲ့ဒီလွတ်မဲ့ညံကိုကလက်ကျင်ပြရတော့ဒုက္ခကပြည့်ရတာခန္ဓာကိုယ်မရှိပါခြင်းတည်းနဲ့လက်ကျင်တာဒါကဒုက္ခကိုအပိုင်ပြီးဒုက္ခပဲမှရှိတယ်ကိုယ်ခန္ဓာကိုယ်ကိုယ်နဲ့ကိုသိဖို့ဥသာတွေ့ဟာနောက်ကလက်ကျင်ရတော့လုံးဝမခဲနေကြတာကျွတ်တို့သမထလို့လုံလို့အပြာဦးလေးသိပြီးတော့တခါတော့ဟိုမှာသံဃာတွေအပင်တရားတွေဖြစ်အောင်ကအပြင်အောင်နဲ့လောက်ရတယ်ဆိုအဲ့ဒါခဲရတယ်ကိုယ့်ကိုယ်နဲ့ကိုသိဖို့တော့မခဲဘူးဒါကိုယ်ကိုယ်နဲ့သိရတယ်အဲ့ဒီလိုလုပ်ဖို့ဆိုမြတ်စွာဘုရားသူလျှောက်ကိုယ့်အတွက်ကိုယ့်အကျိုးအတွက်ကိုယ်သာသနာ့ကလုပ်ဖို့နိဗ္ဗာန်ရောက်ဖို့လုပ်ချင်ပါတယ်ဘုရားမြတ်စွာဘုရားအတ္တတမဘိကသံပါသံမနဲ့အလမယောအမှားတင်သံပါတေတို့မသတိဆံလုံးကိုယ့်ကိုယ်ကိုယ့်အကျိုးတော့ကိုဆိုရင်အာတပိလို့သူများကျိုးတော့လည်းလုတ်ခင်တယ်ဖေ။အရတံဝပုရသမသမဏိနာအလာမေဝအပါလေသာဝတိတို့သူများအတွက်ကောင်းစားသိခင်လည်းပတရိခံအောင်လုပ်ပါ။အာတပိလို့ကတပိလို့ကသူများတော့ကောကိုလုတ်ချင်ပါလေဗျာ။ဥပယတံဝပုရသမသမဏိနာအဲ့ဒါဆိုသတိပ္ပံလုပ်ကိုလုပ်။လုံမြောက်မှုကိစ္စမှန်ဘာကလုံမြောက်လို့ပြောသတိပ္ပံလုပ်။ဟုတ်လား။ဟုတ်ပါရဲ့ဗျာ။ဒါကြို့တာနာဖြစ်တယ်မှာလုံးဝငြင်းလို့မရတဲ့ကိစ္စနော်ဟုတ်ပါပါအဲ့တော့မြတ်စွာဘုရားအဲ့လိုသတိထားပြီးတော့လုပ်မယ်ဆိုကိုယ်အကျိုးလည်းဖြစ်တယ်သူများရရခြင်းနဲ့အကျိုးလည်းပဲဖြစ်တယ်မိမိဘုရားနှောင်းဆုံးအကျိုးရှိဖို့လည်းပဲဒါဖြစ်တယ်ဒါကိုလုပ်ပါတယ်အဲ့ဒါလည်းဘာလို့ရမလဲဘာလို့ရမလဲဆိုတော့မြတ်စွာဘုရားညွှန်တယ်ဒီတရားဟာအဲ့ဒီမြတ်စွာဘုရားတို့ဘုံကံလံဓမ္မဒေသနာတိလက္ခဏာမုဒ္ဒနာမှာနားဘုရားနာမည်ဆိုပြပြီးဓမ္မဒေသနာတရားဟောတဲ့ဓမ္မဒေသနာမိဒီကသီလခဏမုဒ္ဒနာမအနိစ္စဒုက္ခအနတ္တပြည့်တဲ့လို့ဆင်းရဲတဲ့လို့အဆိုးမရတဲ့လို့လက္ခဏာ၃ပါးမှလွတ်သောနေနေတယ်မရှိဘုရားတရားဟောတိုင်းအနိစ္စဒုက္ခအနတ္တမလွတ်ဘူးအနိစ္စဒုက္ခအနတ္တဆိုပညာမှရှိတာလားပရမတ်မှရှိတာမင်းတို့တရားဟောတိုင်းပရမတ်ကိုဟောတယ်လို့ပြောနိုင်မှာပရမမသတ္တဝါလုံးမျိုးဖြစ်တယ်ကွာ။ကျွတ်တော်သံဃာလဲတာအရှင်းကြီးပဲသံဃာလဲတာပညာကြောင့်သံဃာပြတ်တာပရမ။အောင်းပြည့်ရဆိုဥမ။ဆိုကြည့်ပါဦး။အာရုံပညာသရေဥမ။သိတာဒီတာ။ပရမအာယုံကြည့်လိုက်လို့သာဖို့ကြည့်လား။ကိလေသာပြတ်ခြင်းပရမအာယုံ။အဲ့ဒီပရမကဘယ်မှာရောက်ကြည့်အောင်ကိုယ်ကိုယ်နဲ့ကိုယ်သိမှာ။ဘယ်နဲ့လွယ်လိုက်တာ။ကိုယ်ကဘာလဲဆိုအခုတို့မိမာတရားပြတဲ့ပုဂ္ဂိုလ်တ attva ဆိုတဲ့ခေါင်းကိုချိလိုက်ဆိုကိုကိုတော့မဟုတ်ဘူးရှိတဲ့အရှိကိုယထာဘူတဆိုတဲ့အရှိတရားကိုသာမပညာအရှိတည်းသိတယ်သိနေလိမ့်တယ်ဟုတ်လားဟုတ်ပါရဲ့အဲမြတ်စွာဘုရားအဲ့ဒါရောက်သတုပ္ပစ္စဝိဉ္စမှုတော့ဓမ္မနာမနတိအမေဘုရားဝါလာဆိုတရားလောက်တာဘလောက်တာဒီစာလေးတို့ရကြတယ်သစ္စာလေးတော့ဆိုဘာမှမသိပေမလို့ဒီစာလေးတို့ရသတုပ္ပစ္စဝိဉ္စမှုတော့ဒုက္ခလူတွေနိရောဓမဂ္ဂဆိုတဲ့သစ္စာ၄ပါးတရားမှလွတ်လွန်ပြီးသည်လွတ်သောသဘောနာမှတရားမြည်ခြင်းနှပ်ပြုပဲမြတ်စွာဘုရားဟောတဲ့အတိုင်းသစ္စာပိုင်းမှာရှိရင်ဘာဟောဟောမြတ်စွာဘုရားသစ္စာတွေကိုထည့်ပြတာအဲ့တော့ဒုက္ခသစ္စာဖြစ်တယ်အဲ့ဒါကိုဖန်တီးတာသမှုပြသစ္စာဖြစ်တယ်အဲ့ဒီငါခုပြုတ်သွားနိရောဓပေါ့ကွာပြုတ်ကြောင်းလာလောက်တော့မဂ္ဂပေါ့ကွာအကုန်လုံးသစ္စာပိုင်းမှာသုံးပေါင်းမလဲဘူးဘုရားဒီသစ္စာမှမသိရင်သောတာပုဂ္ဂိုလ်အရိယသစ္စာနဲ့ရထားဘူးတော့အာတ္တအနလူဘောတာအပရိပိဒါအဲဒီသစ္စာ၄ပါးမှမသိရင်တော့စီလျက်တဲ့သံဃာကြီးမှမမေစီဝငါလေးပဲ
တုံမာကိစ္စမင်းတို့လက်ပဲဒါသံသရိတာသံသရိရှင်းလည်းခဲ့ပြီးဘာမှပြောမှမရှိဘူးကိုလေတော့ဟောဒါသစ္စာမသိလို့ဘာလာလို့မသိပါဘူးလေတာလေရန်တူတူဟာရင်းရင်လေးလေကိုကိုကိစ္စကိုပြန်ပြီးတော့အကဲခါကြည့်တော့အဝိဇ္ဇာပစ္စယတဲ့ခန္ဓာကြောင့်တူတူမသိမသိတော့ဒါလူဝဲယောက်ျားမင်းမဆိုလို့ဆိုပြောကြရမလို့အဲအဖြူဝဲကိုအမဲအမဲမဟုတ်ဘူးအဖြူဝဲဟုတ်ဟုတ်ပါတယ်ဒါလူတွေလေလူတွေဆိုတော့အဲ့ဒီခန္ဓာကြောင့်ကခန္ဓာကလူပုတ်ဘူးအမှန်တည်းရုပ်ကပရမတ်နာမစရူပစအိရိသစ္စာတော့ဒါပဲသောသူတို့အဝိဇ္ဇာကမမသိနဲ့ကွာဆိုတော့သူတို့အောက်လိုက်။ခန္ဓာရအမှန်တရားသူတို့မသိမသိတော့လူထင်းနေလူထင်းတော့လူဖြစ်ကြောဖြစ်တဲ့ပုံညာပိတ္တခါရကိုသူတို့လုံးအဝိဇ္ဇာဖြစ်တယ်။ဟုတ်လား။ပုံညာပိတ္တခါရအရှင်ကြီးပဲ။ဒါသက္ကကတမောပုံညာပိတ္တခါရကုသလစေယနာကာမဝဇ္ဇာရူပဝဇ္ဇာအညာဝိသိပုံညာပိတ္တခါရ။ဘုလိုဖြစ်တဲ့ဒါနပြီးတော့သမထလို့ပုံညာပိတ္တခါရဖြစ်တယ်။ကိုယ်ရည်တဲ့ခါရသည်သူကဘာကျိုးပဲလဲကာမဘုံကဒုညာတော်လည်းနဖတ်ပါဘုံကလူဒုညာတော်တော့လည်းနဖတ်ပါဘုံကနာသာရီကျိုးပဲဟုတ်လားဟုတ်ပါရဲ့ကျလူထင်လဲကလူထင်ရင်ဘယ်ပုဂ္ဂိုလ်မဆိုးတော့ကြီးဘုံတို့ရတဲ့ဆိုလောကထဲမှာအဲချမ်းလာတဲ့လူတွေလည်းပဲတွေ့တာဆဲတဲ့လူတွေတွေ့တာပဲကျတော့တက်နိုင်တယ်မြတ်ကိုစောနိုင်တယ်ဒါလည်းတခုလှူတယ်လူရင်ကျတော့ဆူတော့တယ်လူဖြစ်ကြပါလို့လူဆိုတော့ကဆဲတယ်လူအဲမလို့ရုံလူချလာရပါလို့ဟုတ်ကောချလာရဆဲတယ်လူအနာဒုက္ခဥဒါတွေ့ကိုလည်းဆဲရလို့ဒုက္ခရောက်တာဒါကလွတ်ချင်တယ်တက်တယ်ငါစုပေါင်းကိုစုပေါင်းလို့တော့လူလဲအဲ့ဒီဆဲကလွတ်ချင်လို့အဲ့ဒီလူဆဲကလွတ်ပြီးတော့လူချလာဖြစ်ချင်လို့ဟုတ်ငါချလာဖြစ်ချင်လို့ဒါကိုကြွလိုက်ပြီးတော့လူထင်တော့ဖြစ်ထားချင်းတူတူကွာကောဟိုတွေကခွေးပြစ်တာချင်းတူတူတစ်ဟိတ်ကခွေးပြစ်တာကောင်းတယ်เออหนูคิดได้ตุตุโหกว่าช้าแล้วประกันนี้เจนเนี่ยตัตวะไดโกริตะขันธ์แล้วที่เราเอ้าบ่ผิดหลูแล้วกูขันธ์จ้องบ่ผิดหลูดิขันธ์นี้ยกปรมัตถ์โผ่งเย็นบิโลเป็ดนี่บาล่ะนามปรมัตถ์โตติบิโลเป็ดนี่บาล่ะดิตบอดิยะเนี่ยล้มว่ะอเนตตาราไม่ฉิได้อนัตตาตบอดิยะนี่ตุขาริตะ3อย่างไอ้ตบอดิบาล่ะหลูไอ้หนูขันธ์เนี่ยอมตบอดอมใจติบไม่ย่าดอกไม่ยอมจะปุพพตตวะอนินเนี่ยဒါရခင်တော့ခင်တော့ကျုပ်တို့ကနောက်ထပ်တစ်ခါလဲပဲအပယ်လွတ်ပြီးတော့အဲလူရဲ့မိဘကြောင့်ပုဂ္ဂိုလ်တတော်ချမ်းသာတဲ့အဖြစ်ကိုတောင်းတာရတာနောက်ဘဝကျလာဒီလိုတောင်းတာနောက်တော့ကိုကတောင်းတာချမ်းသာတဲ့အဖြစ်လူချင်းလိုတောင်းတာဒီရားထဲမှာလွတ်ပေါ်တဲ့အကုသို့ကြောင့်အကုများပြီးတဲ့ခါရဖြစ်ပြီးအပယ်ကျတဲ့ခါလဲပဲကျုပ်တို့ကအပယ်ကျတဲ့အချိန်နဲ့အဲ့ဒီလူချမ်းသာတဲ့ရတဲ့အချိန်နဲ့တိုက်ကြည့်လိုက်ရင်သံဃာဘဝအများကြီးတဲ့လူဆိုကြည့်လိုက်ရင်အပယ်ကျတာများများဟုတ်ပါဟုတ်ပါဘူးကိုကြည့်လို့ကြာလာလာသူကြာကြောင်းအလုတ်ကိုလုတ်ကြာကြောင်းအလုတ်ကိုကိုကဒါတော့ပြကိစ္စပြီးပါဘူးသူလုတ်ရကြပဲအခုလည်းကိစ္စမရှိပါဘူးသူတော့လည်းအများကြီးပဲအခုတော်တော်တန်တန်သိတဲ့အတွက်ဟောဒါရီအပယ်ကြာကြောင်းဝင်သူအတက်နယ်ဆုံးရှောင်းဟုတ်လားဟုတ်ပါအတက်နယ်ဆုံးရှောင်းပြီးတော့အပယ်ကြာကြောင်းဆိုပြီးတော့လူချမ်းလာမချမ်းလာပြုဥဒေသွားပြန်ရောလားမလုတ်ဘူးနော်ကနာတတ်တော်ဟိုအဝိဇ္ဇာအရင်ကဖြစ်တဲ့အဝိဇ္ဇာထုံမှာညာလုံးသူရှိနေသမျှတော့ဖြင့်30ဘုံမှာသူကတိုက်တွန်းလိုက်တဲ့ခြေရာကြီးပဲတနည်းတော့30ဘုံအုပ်ထုတ်ပါဝိဇ္ဇာမတိုက်တဲ့ဘုံပြောဆုံးပဲဘုံပေါ်ရင်အမရီတကွာမြို့ပြန်နာတရားဘုံပေါ်ကြီးမဲအားလဲစားပြီးတခါတော့လုံးကဟုတ်ပေါ်ရောက်ဟုတ်လားဟာဒီကောင်တော်ဆိုးတဲ့ကောင်တရားအောက်ကိုပြစ်ချရတော့ကွာအလက်ဆုံးကိုပြစ်ချရတော့ကွာအူကြီးအဝိဇ္ဇာတိုက်တော့ဝိဇ္ဇာခိုင်းလို့ပေါ်လာတယ်အခုလုံးအဲ့လိုဖြစ်တာဒါကျုပ်ရဲ့အဖြစ်ပေါ့ခန္ဓာကိုယ်ရဲ့သဘောတရားအမှောင်ကိုသိဖို့မရတဲ့အဖြစ်ဟုတ်လားဟုတ်ပါတယ်။ကျောင်းမြတ်ဗျာအဝိဇ္ဇာလို့ပြောကျုပ်သာမြတ်စွာဘုရားအလောင်းတော်ကလည်းတရားအဆုံးကဒီအဝိဇ္ဇာပေါ်တူလို့မြင်မြန်လာလားအတင်းထုတ်တော့ဟုတ်လားဟာကုကြောင့်ငါသာသာမှာတခါတည်းလင်းသိခြင်းတွေကမှသိလာတဲ့ကိစ္စဒါသူမြင်တဲ့အမြင်ကိုပြောတော့ဟုတ်ဒီကေတောင်းတာအစတည်းကလာတဲ့ဥစ္စာထဲမပြောဘူးဒီသင်္ချင်းတွေကပါသိသိတွဲမှာဒီရုပ်နာဒီခန္ဓာရလို့ဒီဒုက္ခသစ္စာဖြစ်လာပါလားလို့အဲဒီသစ္စာမြင်ပြီးတော့ဟာဒါသာလဲအစောဆုံးပြီးတော့မြင်လိုက်တဲ့ဥစ္စာရော့ကျင်သူဒီဒုက္ခဒုက္ခသစ္စာပြိဿာနာတိသိဟောထုတ်ပြီးသမှုဒယံပြိသမှုဒယံသစ္စာကိုလည်းဗင်္ဂတိပိနေရောတောင်ပြိနေရောတော်ကိုလည်းပဲသိသိကြောတိမျက်မှောက်ဒီဟာရသူ့မှာတဲ့သူ
သစ္စာ၄ဖြစ်ကြံကြံနဲ့မဂ္ဂိတတခုတည်းတော့ဟုတ်လားဒါမှန်လေအဲ့ဒါလည်းသိပြီးတော့မြတ်စွာဘုရားသတ်တော်အားလုံးကိုဒါလည်းသိစီခြင်းဟုတ်တော့ဘောရည်ငါဒီလူရဲ့ချက်နဲ့ဒီဘုရားကူပါငါသစ္စာလေးပါသိရင်သတ်တော်သိစီတယ်မဟုတ်တော့မောစီတာသာရလုံးပြုတ်တဲ့အလုပ်ကိုငါလုံးလုံးလွတ်မြောက်ပြီးဆိုရင်သတ်တော်တွေလွတ်လွတ်ဆိုင်မှာသတ်တော်ပေါ်မှာထားတဲ့ဘုရားစီမှာမှန်ပါတယ်စိန်တော်တာရင်သာသနာနေလို့ငါကူးမြောက်တယ်တာလေးရံသတ်တော်တွေကူးမြောက်ဆိုင်မှာဒီလိုကျင့်နဲ့ဘုရားပြောင်းပါရင်ကြီးဟုတ်ပါဘူးကိုရောသစ္စာအမှန်ကိုသိတော့သတ္တဝါတွေသိစေဒီသစ္စာသိစေကျွန်တော်မြတ်စွာအနိကပရိယာဓမ္မောဒေတိတော်နိဗ္ဗာန်များစွာပရိယေဘောင်များစွာနဲ့မသိသိအောင်ဟောတယ်အတတ်နိုင်တော့ဟုတ်လားဟုတ်ပါဘူးကျောင်းမြတ်စွာတရားဟောတဲ့နေရာမှာအေဝုဒ္ဓပါဠိတော်ကပြအဲလောကန္တကံပါယသိတာယဒုက္ခယဒေဝမနုဿာနာလောကဝတ္တနာလူမြတ်စွာဘုရားပြပါလေ။ဒါနဲ့သက္ကရာပြောတယ်။လောကသနာရဲ့ဆိုတတ္တလောကကအနုကံပါရ။ဘယ်လောကလဲ။လောကကတတ္တလောကသက္ကရာလောကဩဝါဒလော။ဟုတ်လား။လောကပုဗ္ဗယဘယ်လောကလဲဆိုတတ္တတတ္တလောကကအနုကံပါရ။တတ္တလောကဆိုတတ္တဝတ္တနာ။ဟုတ်လား။ဘယ်လိုသနာလဲ။တတ္တ။ဒါလည်းတတ္တဝတ္တနာတော့သနာရဲ့တတ္တဝအကုန်လုံးကျွတ်စေလွတ်စေဆိုပြီးတော့ဖျားလုံးလို့လား။မဟုတ်ပါဘူး။ကတ္တဝတ္တလောကကဘယ်လိုသတ္တဝါမျိုးကိုအနုကပါယသနာလို့လဲဆိုရင်လေရော့ကျဲသူသည်ဓမ္မတရားကိုနတ်ကုနာတိမကြားမလားနတ်ဆိုင်တိမသိမသိအဲဟောဘာလဲနောက်ဝိုင်းမတိလုံးလမထုတ်လုံးလမထုတ်ဟမ်ဝိရိယမထုတ်အားမထုတ်ဟုတ်လားဟုတ်ပါဘူးအဲ့ဒီပုဂ္ဂိုလ်မပါဘူးဟုတ်အဲ့ဒီဘုံတော်မဟုတ်ဘူးတဲ့အဲ့ဒါသတ္တလောကဆိုတဲ့ထဲမှာလည်းပဲလောကျင်သူတွေဓမ္မတရားကိုသူ့လာပြီးနိုင်ဆိုတဲ့လိလာလိချင်းဝါယမတိလုံးဝကျုပ်ကိုအားထုတ်တတ်တာသူ့ပုဂ္ဂိုလ်ဆိုရဲအဲ့ဒီမှာဤကိုထုတ်ဟုတ်လားမြတ်စွာဘုရားကသတ္တလောကကိုကနာတယ်ဆိုရင်ဘယ်လောကလဲသတ္တလောကဆိုရင်သတ္တဝါဘယ်သတ္တဝါလဲနာကျလိချင်းအားထုတ်ဆိုတဲ့လူလူစီသတ္တဝါတို့တယ်ဖျောင်းကိုယ်ကနာတော့နာပါတယ်တကယ်လွတ်မြောက်တဲ့တရားကိုကအာမထုတ်သိနေကိုကမြတ်စွာဘုရားတရားတော်လွတ်မြောက်ပါတယ်ဆိုတဲ့တရားတော်ကိုကမယုံကြည်ဘူးဖြစ်သွားလွတ်မြောက်တော့မလွတ်ချင်ဘူးလားအလုံးသံဃာဝတ်ဆင်းရောက်ခင်းရတာလွတ်ချင်တယ်လွတ်ချင်လာလည်းဘာလို့မလွတ်လဲအဲ့မိမိကလုံလောက်ဝိရိယမထုတ်ဘဲရိုးရိုးဝိရိယမထားဘဲနဲ့အာမထုတ်တဲ့ပုဂ္ဂိုလ်ကမလွတ်ချင်လို့ကြာဖြစ်တာအဲ့ဒီပဲကြောက်ပါအဲ့တော့ကျလို့တရားလို့အားထုတ်လို့သာခံရလို့မရဘူး။ကိုယ်စီကိုယ်စီသိဖို့အတွက်ဓမ္မဆရာပြောတာ။ဟုတ်လား။မြတ်စွာဘုရားဟောတဲ့တရားတွေကအနေကပြည်ရင်တည်းဒီပြီးတော့တမောနိပရိယပြောင်းသွားမဲ့သဘောတရားတော့တစ်ခုပဲပဲ။ညာကဒေါသမောဟလွတ်ကြောင်းကြီးပဲ။ညာကဒေါသမောဟမလွတ်လို့ဒီကိလေသာတွေလွတ်စ်လို့ဆိုဘုရားမြင်လား။မှန်ပါဘူး။ဒီလိုအားထုတ်တဲ့ဥသာညာကဒေါသမောဟဆိုတဲ့ကိလေသာမဖြစ်တာပရမအာယုသိတဲ့လူပြတ်ကုန်ပြီ။သာကျေလူဒီတရားလုံးဖို့ကတိထံနဲ့မှရှာတော့ရှင်းရှင်းပြတ်ပြတ်သိလာတယ်ကွာ။ပရမတ်ကိုမသိဘဲနဲ့ဘလို့မရ။တရားကို။ဘာဖြစ်လို့လဲ။ပရမတ်သိတာမှဖြစ်တာ။တရားလို့အားထုတ်တာကျုပ်တို့ဒေဝဟသုံးမှာပြောလို့ခန္ဓာကဝိနည်းခန္ဓာကပါဟနာနှစ်ချက်ပဲ။ခန္ဓာကဝိနည်းဆိုတော့အားထုတ်တဲ့ကိစ္စခန္ဓာကပါဟနာမရောက်ပါဘူး။ဟုတ်လား။ခန္ဓာကဝိနည်းဆိုတဲ့ကိလေသာဖြစ်တဲ့သတ္တဝါတွေရာဂဒေါသမောဟကိလေသာဖြစ်တဲ့ဥစ္စာပညာအာယုံဖြစ်တယ်။ပညာအာယုံနဲ့ကိလေသာမဖြစ်အောင်ပရမအာယုံနဲ့ကိလေသာမဖြစ်တဲ့လားအစ။ဟုတ်လား။ကျွန်တော်ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်လို့သိသိနေတဲ့ဥစ္စာသိတာပဲရှိတယ်။ဒီတော့မဗကိသာအောင်ပေါ့။ဟောဒီခန္ဓာကဖောက်ပြန်တဲ့သဘောကဓာရီပဲရှိပါလားဆိုပုဂ္ဂိုလ်တတော်မိမောင်ကြနှစ်သက်သဘောကြမနှစ်သက်ဘာဘာညာဆိုကိလေသာလုံးဝကောက်လို့မရ။ပရမတဲ့ပရမအာယုံအလေးချက်လို့ဟုတ်တယ်မြတ်စွာဘုရားဣတိတေကောရောတလုံးလုံးတပုတ်လုံးတချိန်ကြီးတပြုတ်ကြီးနဲ့ဖြစ်တဲ့သဘောတရားရူပဟောက်ပြန်တဲ့သဘောတွေလို့မှကိလေသာမဖြစ်တဲ့ဥစ္စာကိုမြတ်စွာဘုရားဒီဥစ္စာကိုတည်ပြီးကျတော့ဟောက်ပြန်တယ်ဟောက်ပြန်တယ်ဟောက်ပြန်တယ်ဟောက်ပြန်တဲ့ဥစ္စာတော်တော်လေးလေ့လာလို့တွေ့လာတော့ဒီဟောက်ပြန်မှုကလူကြီးစရာလေးပဲလို့ဘလူကသဘောမှတ်လူကြီးစရာဟုတ်ပါဘူးသတ္တဝါသဘောကလူကြီးစရာဖြစ်မှလူကြီးတတ်ပါတယ်
ကျွန်တော်ဒီပစ္စည်းအမေဒီလေလည်းပြင်းတော့လေးဆုံးဒီပစ္စည်းတခုတွေ့တော့ဖတ်တာဒီထက်တော့ကြာပဲငါလိုအပ်တယ်လို့သူ့ကိုအကျိုးတရားမြင်တော့မှဒီပစ္စည်းပေါ်မှာလိုချင်မှုဖြစ်တယ်ကျွန်တော်စိတ်ဟာအကင်းခန္ဓာကြောင့်မသိရပရမတ်ကိုမသိရပေါ့လေဒီစိတ်ကအလိုလိုဒါစိတ်တဲ့ခါရအနေနဲ့အဝိဇ္ဇာဖြစ်เสียကိုသွားနေသဘောကျစရာလိုချင်စရာအာယုံကိုရောက်ပြန်အောင်မကျစရာအာယုံကိုရောက်ပြန်အောင်အမှန်တမဲ့ဒီမောဟဆိုတဲ့သူတဲ့အပိုင်းကိုရောက်ပြန်အောင်ဒီသုံးလလိုဒီစိတ်သွားပြန်အောင်ရှင်းပါပါနော်တခုတော့ပေါ်တာတတိသွားတဲ့အာယုံကိုအမျိုးမျိုးပေါ်ရတဲ့အတွက်မြတ်စွာဘုရားသူမျက်စိဖွင့်လိုက်ရင်မျက်စိနဲ့အဖင်းနဲ့တိုက်ပြီးတော့စက္ကုဝိညာဉ်ဆိုမြင်ပြီးရနေပြီးတော့မျက်စိသဘောကျဘာမှကျပြိစားဖြစ်ဒီစိတ်တဲ့လန်တရားဟာစပြီးတော့အဲ့ရလုံးလို့ဒါကြတဲ့မျက်စိဖွင့်လိုက်တယ်ဆိုရင်ပဲသိတဲ့အာရုံကိုတစ်ခါကြောက်ပါတယ်သံဝဉဏ်နဲ့ကြောက်မယ်သောတာဝဉဏ်နဲ့ကြောက်မယ်ခန္ဓာဝဉဏ်ဝဉဏ်6ပါးအသက်တယ်လို့ကြောက်ပါမှန်ပါရဲ့အဲ့ဒါကိုကိုယ်စိတ်ကိုဒီလိုသွားတတ်ပါလားသိတဲ့အတွက်မြတ်စွာဘုရားခန္ဓာကိုယ်မှာတတော်ဘိက္ခုဘေဟုတောင်သာနာကတော့ပဋိထားပြီးတော့ခန္ဓာကိုယ်ရှိလိုက်ပဋိဌာဆိုရဲမင်းအပြေပေါ်မဲ့အာယုန်ဒီကိစ္စဖြစ်လာအောင်ဒီနေသောကငါခန္ဓာကိုလိကျင်ဘူးခန္ဓာဆိုင်ထားပြီးတော့သူ့ကိုအပြေပေါ်ကမပေးဘဲနဲ့စိတ်ကိုခန္ဓာမှာသိအောင်ပဋိလေးထားပြီးတော့ခန္ဓာကိုကြည့်တယ်သမာဓိတည်းကိုပေါ့ထားမင်းစိတ်ငြိမ်လားမရမငြိမ်ပြီးခြင်းနဲ့အောင်သွားမသွားဘူးခြင်းငြိမ်နေဆိုမင်းဘာမှမလုပ်နဲ့သမာဓိတော့ရထားဘူးတော့ပတ်သွားတယ်မှန်တာတွေရှိတဲ့ဒီမှာကောငြိမ်နေအသိဒီမှန်တာတွေသိမှာမဟုတ်ဘူးတိုက်တော့ကြံမလို့ကိုယ်ကလည်းမသွားမှန်ပါဘူးကိုယ်ကလည်းမသိတာမှန်ပါဘူးကျတော့ဒီယောက်ကလောဘစိတ်ဖြစ်ဘူးဆိုဘလို့တိုက်တော့စိတ်ဆိုတဲ့ဥစ္စာစိတ်နေတည်တည်စိတ်ကအာရမဏဥစ္စာနဲ့ပြီးအတော့နှကိုရဲကကိုယ်မတိုက်တော့ဘူးလေသူ့နှကိုကဘာသိတတ်တယ်လို့သိတာလေမှန်လားဒီမမှန်လားဒီမှန်လားဒီသိတာလားဆိုတော့ဒါတော့မမေးနဲ့စိတ်ကသူ့တောင်မှာသိဖို့ပဲတောင်းစီတယ်မှန်တာမှားတာသူ့ကိစ္စမဟုတ်လေဒါညာကိစ္စတောင်းကျတော့ပြင်မှာပညာအောင်လေသိသွားပဲဗျာမှန်တယ်မှားတယ်လို့တော့မြန်မာမရှိပါဘူးစိတ်အနေနဲ့တော့ဘာလို့စိတ်လားအဲ့ဒါကြည့်တော့ငကူစိတ်နဲ့တော့ပြည့်လုံးမရငကူနဲ့သိရတာပြည့်တယ်စိတ်ပဲဒီတော့ခန္ဓာကိုသိတဲ့စိတ်မဟုတ်ဘူးအခုခန္ဓာကိုသိတဲ့ဥစ္စာသူ့ကြီးပဲတော့ဖြစ်ကြားတယ်ကြားတယ်ပူတယ်ရေးတယ်ထုံတယ်ကျင်းတယ်ဒါစိတ်ကဟုတ်လားဒါဖြစ်တဲ့အတွက်ဒီခန္ဓာကိုသိမယ်ဆိုရင်ဒါရည်တော့ရှိတယ်ဒါမျိုးအမှန်သိဖို့အတွက်ဉာဏ်ကွဲမှုကဉာဏ်တတ်ထင်တဲ့ဉာဏ်လားအမိမှလည်းကိုယ်ကြိုက်တယ်။ဖောက်ပြန်လည်းရောပူရာရေးတာတူတော့ပူရာရေးတယ်လို့သိတာဟာစိတ်ဖောက်ပြန်လည်းလို့သိတာညာတွေ့တာသိတာတော့တမျိုးနဲ့နော်ပွာရောတာလားအမိမှကောအမိမှကောဟဲ့ငါကိုသိရတာသိပူရာရေးတယ်ထုံးနေတယ်အဲ့ဒါအမှန်တိုင်းသိတယ်ကဖောက်ပြန်တဲ့သောဒါပရမတ်ကြီးနော်အဲ့ဒီတော့မဖြစ်တဲ့သိပါပရမတ်ဘုရားကြီးသာပြတ်တော်ရမဟုတ်ကိလေသာမဖြစ်ဒါဆန္ဒကဝုညေသတိပ္ပာအလုပ်ပြီးဆန္ဒကဝုညေကိလေသာဖြစ်မှုကိစ္စကိုမဖြစ်အောင်ဖြစ်ခွင့်မပေးတဲ့ကိစ္စပဲကျွန်တော်စိတ်ရဒီလိုဖောက်ပြန်လဲဖောက်ပြန်လဲဖောက်ပြန်နေမှမသိရင်လောဘဒေါသမောဟဟိုအလုံးလုံးမလို့ခြင်းတာဒီအယုံလောဟဟုတ်လားအဲ့ဒီအယုံဘွားကွန်းမပေးဘဲနဲ့ခန္ဓာကိုလေ့ကျင့်ပြီးတော့သိနေတာကဆန္ဒကဝုညေပါဠိကခန္ဓာရတာဆိုတိလဖြစ်တဲ့တရားဝုညမဖြစ်အောင်ဆုံးမနေတာဇနီးမင်းမဖြစ်နဲ့လို့ပိုက်ပြန်တားနေတာမဟုတ်တော့ဖြစ်ခွင့်မရတဲ့ပရမတ်ကိုသွားလို့အာပရမတ်ကိုဟိုသိဖို့အတွက်သူကပရမတ်ကိုပို့ပေးတာဒီထဲမှာကိုယ်လုံးလပြောကလည်းဘာမှမလုံးလာတဲ့အကြောင်းကိုပါတယ်နော်ဟုတ်ကဲ့လားကိုယ်ခန္ဓာမှာဒီစိတ်လေးငြိမ်ဖို့ကသတိလေးထားແລະဟိုວ່າວ່າດີດຽວວ່າດີດຽວຫມັດວ່າລະຕົ້ວໄປລະກົກແກ້ມບໍ່ຫຼົດວ່າໂຕອເມິດໄປບໍ່ຈູ້ຊ້າວ່າລະອະນັດຕະຂັນອະນັດຕະຂັນກູວ່າຫຼົດແມ່ຫຼົດແມ່ໂຕກູຕຽມມາຢູ່ຕີບໍ່ເວຊິແຮງລູຜິດດອກແມ່ສໍພະຍາເອົາກູດຽວແມ່ສໍພະຍາຕຽມດອກຫາຊາຍອອກວິນາເສດກະດອກສະລິຂານນີ້ແລະລີ້ຫນູຮໍໃບແມ່ນົາຊົງດອກດຽວກິຍະລະມາຜິດແດມູລີແມ່ສໍພະຍາຕຽມດອກຫູເດຫໍအဲ့ဒီဘုရားသိကြမဖြစ်အောင်ကျောခန္ဓာကိုယ်ထဲမှာရုပ်ပရမတ်တဲ့ဆိုင်ကိုဖောက်ပြန်တဲ့သဘောဒါကြီးကသူ့အကြောင်းနဲ့ဟဲအထောက်ပံ့နဲ့ပြင်းလို့သူ့ကိစ္စလည်းသူဖောက်ပြန်တဲ့လောရီရဲလို့သူကသူ့အကြောင်းကိုသိတဲ့အနေနဲ့ပဲကိုယ်ကတောင်းရှိဟုတ်လား
အဲ့ဒါလည်းပဲသိနေဘောခန္ဓာကြီးဒီသဘောရှိတယ်ခန္ဓာကြီးဒီသဘောရှိတယ်အဲ့ဒါသိဖို့ဝိစာအတွက်ဒီမြတ်စွာဘုရားအဲ့ဒါမဲ့ဟိုးတုံးကဒီခန္ဓာကိုကြည့်ပါအခုဖြစ်နေတဲ့သဘောတရားတွေကဟိုးတုံးလည်းလားဟုတ်လားမှန်ပါဗျာအဲ့ဒါဟာဒီပစ္စုပန်နဲ့ဆက်ရောတယ်မှာဒီခန္ဓာအကြောင်းကိုအခုတရားရှုတဲ့ပုဂ္ဂိုလ်ကဒီခန္ဓာကိုလက်ငင်းသိဖို့ပဲလို့လက်ငင်းခန္ဓာကြောင့်သိပါတယ်လူကြီးပါတယ်အဲ့ဒါသိရင်ဘယ်လောက်ထိသိရမလဲပစ္စုပန်မှာသိပါကျတော့ပြစ်ဆုံးပါတော့အခုရနေတဲ့ခါလားဘယ်လောက်ထိပြရမလဲပြစ်ဆုံးပါအမိတခါတော့ပြေတဲ့စီပြီအောင်ပြစ်ဆုံးပါမယ်ပြေပြီးရမယ်ကျတော့အနာကဖြစ်ပါဦးအဲ့ဒီစီပြီးပါအဲ့ဒီပြီးတော့ဘာပြရမလဲကျုပ်ကပုဗ္ဗမန္တမနိတိတော်ဖြည့်စုံသာသနာဖြည့်စုံပုဗ္ဗရှိဖြစ်သောအန္တခန္ဓာ၅ပါးဆိုတဲ့အဖို့အဆုကိုအနိတိတော်မမိမကမဆွဲမလန်းဘူးအတိတ်ကဖြစ်ခဲ့တဲ့ကျတော့ဒီခန္ဓာမျိုးဘာကောင်းရဲ့လို့တော့မသိဘူးယုံနာခန္ဓာတော့အမှန်ပဲအမှန်ပါပဲမဖြစ်ဘူးဒါဖြင့်ဝေမစ်စေအလယ်ဖြစ်သောပစ္စုပန်နဲ့အခုဖြစ်တဲ့ခန္ဓာကို၌ပစ္စုပန်ခန္ဓာ၌လည်းပဲအနုပါသင်ခေယောတမတုယာကအဖြစ်တမတုဒုလာအဖြစ်အမျက်ထွက်သူမောဟအဖြစ်တူတူစသည်မခေါ်မဆိုတတ်ဘူးကျတော့ဒါယာကဒုလာမောဟဖြစ်တဲ့ဆိုတဲ့ဥစ္စာခန္ဓာကိုပြင်းပြအောင်လည်းဖြစ်တယ်ကျတော့ဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေဆိုတော့ယာကရောဖြစ်သေးလားဖြစ်ပါဦးဒါဒီနေ့အချိန်တော့ဒေါသဖြစ်သေးလားမဖြစ်ပါဘူးမောဟဖြစ်သေးလားဖြစ်ပါဘူးဒါကဒေါသမောဟနဲ့တူဝင်တဲ့ပုံကဘယ်လိုမခေါ်တိုက်ဒီအဲ့ဒီအချိန်မှာကျွန်တော်အဲ့ဒီအချိန်ကိုထပ်ထည့်ပြောနေရတယ်တခြားဘူးသိပြီးရောဆိုတဲ့ဆရာကြီးကတော့မပြီးပါဘူးဟုတ်လားဘုရားသိတော့သိတော့မဖြစ်တာတော့သိကြပါလားမှန်ပါဘူးဘယ်လိုလဲကိလေသာမဖြစ်တဲ့ပရမအားကိုသိရအောင်မှန်ပါလူကျွန်တော်မသိပါဘူးဆိုရင်ဒီစိတ်ကငါတော့ပညာအိုရဲပရမအာယုမသိတော့ဘူးကိလေသာမဖြစ်တဲ့အာယုဒီတော့ကိလေသာဖြစ်တဲ့အာယုကိုမရောက်ရားထဲမှာငါနေပါမယ်ဆိုနေလို့ရတာမရပါဘူးအဲ့တော့ပရမအာယုသိရသည်မသိပညာအာယုကတော့မထည့်လဲအောင်တွားတယ်အလုံးလုံးဟုတ်ပါလားမှန်ပါတယ်အမလေးအဲ့တော့တော့ပရမအာယုကိုတွားပြီးတော့သိနေရတယ်တခြားဘုံမြတ်စွာဘုရားတိုက်တော့ဘောင်းကြပူလိဒါမင်းဘယ်လိုထိုက်တော့လုံတော့ဘာလို့ဆိုမင်းတို့စိတ်မှတ်တမ်းလက်လက်ကလေးပဲဟုတ်လားဟုတ်ပါဘူးခေါ်ဟုတ်တာလေးတင်းလိုက်တဲ့နဲ့ခန္ဓာကိုစားသာပြီးလိုက်တာမှခန္ဓာကိုငါလွတ်တော့မယ်ဆိုပြီးစော့လာကြည့်တယ်သူကဘယ်တော့ရောက်သွားမလဲကိုတော့လိုက်မယ်နောက်ကအပြစ်တော့လိုက်လို့မရမြန်ပါတယ်အဲဒီဥစ္စာကိုကအခုကသူ့ကိုစီစစ်လို့တခါတည်းမှာစီစစ်လို့အဲ့ဒါပြီးတယ်မစီစစ်တဲ့အပိုင်းမှာဘာလို့လာတယ်ဆိုတော့ခေါ်ဟုတ်ပြန်တော့မတော့ဘူးမတော့သာသနာနဲ့မြောက်ဒါရရဲ့သူဖြစ်အဲ့တော့ပြစ္ဆုပံပါလေပဲတဲ့လောဘအားဖြင့်တမ်းမဲ့မှုဒေါသအားဖြင့်မေတ္တာမှုမောဟအားဖြင့်တူဝင်မှုစသည်ဖြင့်မခေါ်လိုဆိုတတ်ဘူးဟာကုရခဏအနာကဘောရပဲသနာတည်းရှိရှိရောမရှိသူဥပပန္တော်ပြီးအရတိတော်ဘုရင်ငင်းနေသူတို့မြတ်စွာဘုရားခေါ်နောက်အနာကမှာလည်းပဲသနာတည်းရှိရောမရှိသောလူအဲပါတယ်ပါဠိတော်အဲသာဝဝါသာတော်မူနေဟုတ်ဘောမန္တမနိတိတော်ဝိမဇ္ဇဉ်ဥပဒေကေယောတတ္တနတိပုရခတာပြည့်တဲ့အခါမှာသံဃာဒိဋ္ဌိရှေ့သွားပြီးတော့ရှေ့ပြေးပြီးတော့အနာဂတ်ခန္ဓာကြီးမှာမကြံနဲ့လေဟုတ်လားဟုတ်ပါဘူးသာဝတို့တရားလုံးနဲ့ပြန်ကြည့်ရင်သုံးဘောပြောတဲ့ဘုရားမန္တမနိတိတော်ကျေတော့ဖြစ်ခဲ့တဲ့ယုံနာခန္ဓာကိုလည်းပဲကျေတော့ငါပါဖြစ်ခဲ့တဲ့ငါပါဖြစ်စေခဲ့ကိုမသိတဲ့ကိစ္စကိုမစင်စားဘူးဟုတ်လားအဲ့လိုဖြစ်နောက်လည်းငင်းကျေတော့ဒီပစ္စုပန်ဝင်မဲ့စီအတိတ်နဲ့အနာဂတ်နဲ့ကြားတဲ့ပစ္စုပန်ဆိုအခုခန္ဓာကိုလည်းပဲခန္ဓာဝဲသဘောတရားဖောက်ပြန်မှုကိုပရမတ်ကြာကြာကိလေသာမဖြစ်အောင်သိနေတဲ့အတွက်လောဘအားဖြင့်ဒေါသအားဖြင့်မောဟအားဖြင့်ကိလေသာအဖြစ်နဲ့ခေါ်တိုက်တဲ့ပုဂ္ဂိုလ်မဟုတ်ဘူးကျေတော့အဲ့ဒီသိနေတဲ့အချိန်မှာဟုတ်လားဟုတ်ပါရဲ့အဲလောဘဖြစ်နေတဲ့ပုဂ္ဂိုလ်ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်မောဟဖြစ်နေတဲ့ပုဂ္ဂိုလ်လို့သွတ်သွောလို့မရဘူး။ရာဂဒေါသမောဟမဖြစ်တဲ့ပရမတ်ကိုအာရုံပြုနေတဲ့အချိန်ဟုတ်ပါရဲ့။ဒါပြစ်ဖို့ပါမနော်။အဲလိုအာရုံပြုတာလေ့ကျင့်များသွားတော့ဒီခန္ဓာနောက်ဆုံးသွားမယ်လမ်းကြောင်းအမှုရင်ကိုရောက်တော့ဟိုဘဝကိုပူတော့မယ်။တနည်းတော့ဒီဘဝပြတ်ပြီးတော့ဟိုဘဝမှာသွားဖြစ်တော့မယ်ဆိုရင်ဒီကအရှိကပုဂ္ဂိုလ်သတ်တော့မရဘူးတရားဆိုတဲ့အဲဒီကိုကိလေသာဖြစ်တဲ့သဏ္ဍာဒိဋ္ဌိရှိသောမရှိရဲ့အဲ့ဒီပုဂ္ဂိုလ်တကယ်ကျိုးလို့တရားနိကြာငါသေတော့မယ်ဟာငါသေတဲ့စီရောက်တော့ဆိုတော့အဲ့ဒါဒိဋ္ဌိဥသိပြီးတော့ဟုတ်လားမှန်ပါတယ်ဗျာဟ
ဟာငါ့ဥစားရင်းတို့ပြင်ငါသားများနဲ့တကွာကိုပြစ်ခဲ့ရတော့မယ်ငါတို့ဒီလိုသွားတော့မှစနာဦးစီးဟုတ်ကဲ့အဲ့တော့မရှိတဲ့ပုဂ္ဂိုလ်ဥပသံတော်ဒီအဲ့ဒီပုဂ္ဂိုလ်ကိတာအမှုဝိပန်ငြိမ့်အေးတဲ့ပုဂ္ဂိုလ်ကြီးဝတ်စီဆိုတော့ငါဆိုကြအချိန်ပြီးပြောဒါပြုဘယ်နဲ့တော့ဟုတ်လားအတိတ်အနာကအတိတ်မှလည်းပဲခန္ဓာကိုယ်မဆွမ်းမကနောက်ပြစ်ဆုံးမှခန္ဓာကိုယ်လည်းပဲဒီလောဘဒေါသမောဟနဲ့ကိတာဖြစ်ဖို့လည်းပဲမပါအောင်အနာကမှလည်းပဲတဏှာဒိဋ္ဌိရှိသောမပြုတ်အောင်ဘာလို့လဲဆိုတော့အဲ့ဒီဥစ္စာနဲ့ကြံဖန်ပြီးတော့တခုလုတ်ပြီးတော့လုတ်တော့ဘူးလားကြားတော့ကျတော့တစ်ချက်တည်းသိလားဖောက်ပြန်တယ်မို့ဖောက်ပြန်တယ်တော့ဟုတ်လားဟုတ်ပါဘူးသူ့ကိုမျက်ရှင်ရောပြတ်ဖို့ဘာဥဒ္ဓဘူးလိတာသူတော်ကဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်လို့မပြတ်ညွတ်နေရတဲ့ကိစ္စလည်းမဟုတ်ဖောက်ပြန်တယ်ဆိုတော့သဘောပေါက်သွားမှာကတင်းကြီးခိုင်မာမှုမရှိတဲ့လူရှာပြောင်းလဲနေတဲ့ဘောဒီခန္ဓာကြီးကိုထင်းလို့တည်တတ်ခိုင်မာမှုမရှိဘူးလူရှာပြောင်းလဲပြီးတော့ဒီဟာတင်းညာမျက်စိနဲ့ကြည့်လို့မရအောင်သူမင်းကြီးရောတဲ့ဖြစ်နားတဲ့ဖြစ်တည်တဲ့ဖြစ်သူပို့တာမှန်ပါရဲ့အုံးလို့ပို့ရပဲကျတော့ဟိုတည်းမုန်းမှုဆရာတော့အင်းန်ဒီဥစ္စာသဘောပေါက်တဲ့ဘောမှာပြောတာကျတော့ဟိုတရားဟောနေတဲ့ဥစ္စာလဲအတိဝဘွားရဲ့နဲ့ဟောနေရတာတဲ့နားတဲ့ဘုံလဲအတိဝဘွားရဲ့နဲ့နားနေရတာဒီခဏရမမယ်ပဲဘယ်တော့ဟုတ်လားနှုတ်ဘူးမရက်တာကောင်းတဲ့စီကိုတော့သိတဲ့စီကိုအဲ့ဒီတော့ဆိုတော့တို့ကျတော့ကြောက်တာကငါရဲ့သူ့ရဲ့မိန်းမောင်ကခင်သွဲလို့ကြောက်တယ်ဆိုဖြစ်တာခဏရဲ့ဒီလမ်းပေါ်မှာဆိုသူ့သဘောသူ့လမ်းတယ်သူ့ရဲ့သမယိုးကြလားဟောကျတော့သူ့သမယိုးကြမသိတော့ဟဲ့အဲ့ဒီဥစ္စာရရင်ပဲသင်္ခါရတစ်ချက်လူရဲ့ဝိညာဉ်တော်တောက်နေတော့ဖောက်တော်ဝင်လာဒါရရင်ပဲငါလူပဲဆိုပြီးတကားဖြစ်လာတာသဘောတရားတော့ပြတယ်ဝိညာဉ်ရဲ့နာယဝေသလည်းဖတ်တော့ဝိညာဉ်သူတဲ့ပရမတ္ထသဘောတရားတွေလေအဲ့ဒီဥပ္ပသဘောတရားတွေတောင်းလိုက်တော့မင်းဘယ်ရလူအောင်လဲဒုက္ခသစ္စာဟုတ်လားဟုတ်ပါရဲ့ကျတော့ရတာကဒုက္ခသစ္စာသင်လာကလူဟုတ်လားဒုက္ခသစ္စာဖြစ်တဲ့အဖြစ်ကိုခံလိုက်တဲ့သဘောတရားကိုကြည့်ကျတော့ဒါလိမ့်တယ်လေလို့ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်နောက်တပြည့်နဲ့ဘယ်လိုသိသွားမလို့ဆံပြားချီစားဒီကိုခန္ဓာထဲမှာပဲကိုသိနေဟုတ်ပြန်တဲ့သဘောလေးသိပါများတော့နောက်တော့ကြာကြာပြီတော့ပေါ့လေကိုယ်ဟာလည်းကိုယ်အပိုင်များသဘောပေါက်သွားရဲ့ဟောဒီခန္ဓာကွာဟုတ်ပြန်တဲ့သဘောလေးနာမရူပမတ္တောဥဒ္ဒံယောတ္တောပုဂ္ဂလောကဒီရောပြန်မောနတ်တိတိနေတာကစီဒါလိုလို့ဘာမှရှိဘူးလကဟုတ်လားမိမဟုတ်ကြပုဂ္ဂိုလ်သားသူအပြင်မကပြောတာခန္ဓာနဲ့မဆိုင်ဘူးကွာခန္ဓာရဲ့သဘောတရားတမျိုးခန္ဓာသဘောတရားသူ့ဟာလည်းသူဖောက်ပြန်ပြက်နေတာပဲသူ့ကိစ္စနဲ့သူလို့ကျုပ်ကဒီခန္ဓာနဲ့မဆိုင်တဲ့မိမဟုတ်ကြပုဂ္ဂိုလ်သားသူခန္ဓာထဲမှာလည်းရှိတာမဟုတ်ဘူးဘာမှလည်းရှိတာမဟုတ်ဘူးအပြင်ဘက်ကသတ်သတ်ဖြစ်တယ်တရားမဝင်တဲ့ကိစ္စကျတော့ကိုတရားဝင်တဲ့အလုပ်ကိုလုပ်ဟုတ်ကဲ့ခန္ဓာကိုကျတော့ကိုယောဂီရောလောကူသဘောပေါက်ဝိပဿနာအလုပ်ဆိုဒီကကိုခန္ဓာကိုလေ့လာတဲ့အလုပ်ကျတာဘုရားကျတာဟုတ်ကိုခန္ဓာကိုလေ့လာအောင်ဖောက်ပြန်နေပါလားနောက်လေ့လာများတဲ့အခါကျတော့ပြက်တဲ့သဘောကိုဖောက်ပြန်တဲ့ဥစ္စာမှာကောင်းသွားတဲ့အချိန်မှာပြက်တဲ့သဘောကပေါ်ပြန်ပြီးပုံမကောင်းလာမြတ်စွာဘုရားတခါတည်းသမီးအားလေးပြောပြောနေဥဒိယပယပฏิပိဏသေနတုခဖြည့်ချင်းပြည့်ချင်းနေအဲ့တော့ဒင်းကြခန္ဓာဘလုံးပေါ်နေတဲ့တော့ဒုက္ခဒီခန္ဓာကိုမကောင်းဘူးဒါရီအပြည့်ကိုထောက်ပြထောက်ပြတဲ့သဘောထူတဲ့ဥစ္စာလဲနေရတဲ့ခန္ဓာကိုဆံရရှိပြထောက်ပြတိုင်းသောသဘောတရားတွေလဲအနိစ္စဒုက္ခအနတ္တသူလားကျင်တယ်ဆိုတာစက်ချက်တော့မကောင်းဘူးမကောင်းတဲ့သဘောတရားကိုကိုညာခန္ဓာမှာကြီးနဲ့စိုက်ပြီးတော့ထားလို့မကောင်းမှောင်ပြီးပြီးပြီးမြင်သိလာတယ်တနည်းတော့လည်းပဲသီလပရိညာအလုပ်လုပ်တဲ့သူပါဠိပရိညာနဲ့အပြတ်သတ်သိတော့မှဆိုအဲ့ဒါတရားရဟုတ်ကဲ့မှန်ပါရဲ့ဟောလုံးလွေလေးသူခန္ဓာရဲ့သဘာဝအမှောင်ကိုယူယူလေးအမှားကသိအောင်လေ့ကျင့်ဒီထဲမှာခန္ဓာငဘူရှိကိုကြည့်ရတော့မှန်ပါရဲ့ကြာကြထိုင်လို့ညောင်းလာတယ်၊ကြိုက်လာတယ်၊ထုံလာတယ်၊ကျလာတယ်နေရာပြန်လိုက်ဖယ်ပြလိုက်ယူသွားအပြင်ကလာမရှိဘူးငါခန္ဓာလေးလားအပြင်းကြီးစလာတယ်ဒီပါကြီးပါလာတယ်လို့သူကမှန်ပါရဲ့။အော်ကျတော့ကြည့်ရတာခန္ဓာကိုယ်ကငူရှိတယ်။ဒါကလာတာမဟုတ်ဘူးအပြင်းဘက်ကအာဝင်နဲ့သွားတိုက်လို့ဖြစ်တာ။မှန်ပါရဲ့။အပြင်းဘက်ကဒုက္ခပြီးတာ။ဟုတ်ကဲ့လား။မှန်ပါရဲ့။ဒဲလို့ဖြစ်တာလေ။ဒီတော့ကိုယ်ခန္ဓာရှိတယ်ရှိလို့လားသိ။ဟန်ညောင်းလေတိုက်တယ်ဆိုရင်ဒီခန္ဓာမကောင်းလို့ပြင်းပြီးနေရာပြလိုက်ပါ။ဆက်ကြည့်ပါ။မကောင်းတာယူရတူခန္ဓာကိုယ်ကလည်းမကောင်းတယ်သူမကောင်းပါဘူးလို့သိတယ်ဥသာ။သစ္စာသိ။သစ္စာဆိုအမှန်။မှန်ပါရဲ့။ပရမဘောလည်းအမသစ္စာကအမပရမမှန်တာတဲ့ကိုသစ္စာကပုံမှန်နောက်ဆုံးတစ်ခါလည်းဘယ်လိုမှပြုတ်ပြဲပြောင်းလဲလို့မရတဲ့
ထွင်းချက်ကြီးမှန်တာသစ္စာပရမတ္တဝါသူထွင်းချက်ကြီးတော့ဟုတ်ကပြည့်ညက်ထွင်းချက်ကြီးဟုတ်လားပရမကြာဝရသစ္စာကြာတော့ပရမကြီးတော့ဟုတ်အဲဒီကအမှန်တရားဖြစ်တယ်အမှန်တရားကြီးခန္ဓာကိုယ်တကယ်ကြာတော့တကယ်လူရည်စရာနှစ်သက်စရာလူရည်စရာကိုလောဘနဲ့ပတ်သက်တွေ့ရပြလောဘသာယာပြလောဘအဲ့ဒါနဲ့ပတ်သက်လို့ခန္ဓာမှာတွေ့ရပြလူရည်စရာသားပြလုံးဝမရှိဟာဒီလိုမရှိရမလားဆိုခန္ဓာကိုယ်ကဘောကနဲ့ပြမဖြစ်စီလုံးဝသာလည်းပဲဒီခန္ဓာရအောင်ကိုရှာဖို့လုပ်တာကတိကဟုတ်လားကိုရှာလဲကိုတပွားကိုဟုတ်လားဒါဒီလိုသူ့လည်းဒေါသဖြစ်လို့မရအဲ့ဒီသဘောတရားတွေမသိပါဘူးဆိုတော့မောဟနဲ့တူလို့လည်းမဖြစ်ခန္ဓာကြောင့်ဟဲ့ဝိဇ္ဇာဉာဏ်မှာအသာထုတ်နေလို့ဝိဇ္ဇာဉာဏ်နဲ့အသာထုတ်နေလို့အသိလိကျင်ကလုံနေတာကမောဟတရားမဖြစ်ဘူးအဲ့တော့လောဘဒေါသမောဟဆိုတဲ့ဥစ္စာမဖြစ်ရင်မဖြစ်ကံမြသဘောပေါက်ရင်သူတို့အောက်ဆိုင်ရတယ်ကဖြစ်ဒါဒီလောဘဒေါသမောဟဆိုတဲ့ဥစ္စာနဲ့ခန္ဓာဥမာတစ်ခါနဲ့ပြတ်တော့လောက်သိရအဲ့ဒါအလယ်နဲ့အရိယာဖြစ်ဒါလုံးဝရှုကြည့်စရာမကောင်းတော့ဘူးအပြတ်မြတ်တရားထက်တာအရိယာအဲ့ဒီအရိယာဒီလိုသိဖို့ဘာလို့အောင်လဲပရမတ်ကိုသိတော့ပရမတ်ဆိုတာဘာလဲဖောက်ပြန်တဲ့သဘောသိတတ်တဲ့သဘောဖောက်ပြန်တာကိုသူရပြက်လမ်းတွေကိုတည်တည်မြဲမြဲသိရဲ့သိတတ်တဲ့သောစိတ်ကိုလေ့လာလို့သူရပြက်လမ်းတွေကိုသဘောပေါက်ကိုသိရဲ့ဒီရဲ့လုံထမြောက်ပြီဒီကြားထဲမှာမိဘတို့ကပြုတ်ပြင်ဖန်တီးပြီးတော့တမျိုးတစ်ပုံလုံးလာလုံးဝမရှိဘူးသဘောပေါက်တွေကျူလာတယ်ညပါတော့ဇော်ဒီဒီတော်ကျန်ပေါင်းခင်ဗျာခဏရတော့ကျွန်တော်တော်တော်လေးရှောင်းရှောင်းတင်းတင်းလှုပ်လာတာကြားပါပြီအခုတော့အသေးသေးမွန်းလေးရောက်တော့ကျွန်တော်ကခင်ဗျားမဟောလို့တော့မဖြစ်ဘူးဆရာကိုယ်တိုင်ကခင်ဗျားကိုတသိခပြီတော့သိထားတဲ့သိရင်ရှိတယ်အဲ့ဒါကြောင့်မို့ခင်ဗျားကိုဟောမယ်ဆိုပြီးတော့ကျွန်တော်ကိုပြောတဲ့အတွက်ကျွန်တော်ဟောရခြင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အခုရောညားကိုကျွန်တော်ဟောရတာပြာသူတပည့်ရောဂီကြီးဖြစ်နေတော့ကျွန်တော်ဟောတဲ့ဟောမဲ့ပြောမဲ့သိကြရလဲရောဂီကြီးရဲ့တိပိသာနားလည်ပြီးသားဖြစ်နေတော့သိရဲ့တိပိသာလူကိုပြောရတာတော်တော်လေးဟိုခက်ခဲပါအဲ့တော့ကျွန်တော်ဘာလို့သွားသတိရလဲဆိုတော့ကျွန်တော်တို့ဆရာကြီးကိုမြေခဲဆုံးကဆရာကြီးမှာအကျမ်းရဆိုတာသင်ရအဲ့လိုအကျမ်းရသင်ရတော့ဒီခလေးတွေကတပိသာနားလည်ပြီးသားခလေးတွေကိုကြတော့ဒီမှာစစ်သေးတဲ့ပုဂ္ဂိုလ်ကလည်းနောက်ကနေပြီးတော့ဒီအချက်တွေရှိတယ်ခလေးတွေကိုအုတ်ထိန်မှုကောင်းမကောင်းခလေးတွေစိတ်ပါဝင်စားမှုရှိမရှိသင်ကြားတဲ့အကြောင်းအရာမှန်မှန်သင်ကြားတဲ့ညီကောင်ကညီသားကဘယ်လိုညီကောင်ကဘယ်လိုစသည်အားဖြင့်အဲ့လိုအချက်တွေကိုကြည့်ပြီးတော့သူတို့ကအမှတ်ပေးရအခုလည်းဒီလိုပဲယောဂီတွေကတော့ကျွန်တော်ကိုအမှတ်ပေးကြပါဒီကျွန်တော်ပြောတာယောဂီတို့သိစည်းစားဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်မို့ကျွန်တော်ကိုဆရာကြီးကြီးရဲ့အခိုင်အရာကကျွန်တော်ဟောရခြင်းဖြစ်ပါတယ်လို့အဲ့ဒါကြောင့်မို့သိခံပြီးတော့ဟိုငါတောင်းရင်းနဲ့ဟိုနှလုံးသွင်းကြပါလို့ကျွန်တော်တို့ဟာဒီရုပ်ဖလာအားဖြင့်ဒါနမှုသီလမှုကြီးပြင်းလာတဲ့ပုံစံတွေဖြစ်ပါတယ်။အဲတော့ဒါနမှုသီလမှုနဲ့ဒီရုပ်ဖလာဒီပါကနေပြီးတော့ဆင်းသက်လာတော့ဒီမှာတို့ဟာအဲဒီဒါနသီလကိုတော့ငယ်ငယ်လေးတည်းကကျွန်တော်တို့ဝါဒနာပါပြီးတော့အခုလိုဝါဒင်းမှာဆိုရင်လည်းဥပုသ်ကရင်သီလကိုမပြည့်စောက်ကြည့်တယ်။နောက်ပြီးတော့ဒါနမှုလည်းကြည့်တယ်။ကျွန်တော်တို့ကြည့်လာတဲ့အခါကျတော့လည်းအရင်ရောက်လာတဲ့အခါကျတော့လည်းဘာကိုပဲအားကိုဆရာတော်သမတော်တွေကလည်းဒီဌာနစီကနေပဲဟောကြားပြီးတော့နိဗ္ဗာန်မျက်ဖို့ဆူတောင်းများဆိုပြီးတော့ကျွန်တော်တို့ဆူတောင်းပြီးတော့လာခဲ့ကြတယ်အခုတော့ကျွန်တော်တို့နည်းနည်းလေးအရွယ်ရောက်လာတဲ့အခါကျတော့ကျွန်တော်တို့ကသာသနာရဲ့နောက်ပိုင်းမှာလည်းဖြစ်လာတယ်ဝိပဿနာဖြစ်ကလေးကလည်းကျွန်တော်တို့အရွယ်ရောက်လာတဲ့အခါကျတော့ဝိပဿနာဖြစ်ကလေးကလည်းကျုံးလာကျုံးလာတဲ့အခါကျတော့ဝိပဿနာအလုပ်ကိုအားထုတ်တော့ဟုတ်ဆိုတော့ဆရာကြားတယ်ဆရာကြားတဲ့အခါကျတော့အခုဝိပဿနာတရားအားထုတ်ဖို့ဆိုပြီးတော့ကျွန်တော်တို့ဟိုဟိုဒီဒီဌာနတွေတွားပြီးတော့ဆရာ
ကြည့်ကြတော့လေပြင်းပြင်းထန်ထန်နဲ့ကျွန်တော်တို့မခံနိုင်ဘူးအဲ့လိုမခံနိုင်တဲ့အတွက်စိတ်ပြည့်နေရင်းနဲ့အခုကျွန်တော်တို့ရဲ့ကျေးဇူးရှင်ဆရာရဲ့တရားဝေဟာကျွန်တော်တို့နားလာဆရာလေးမှာလာပြီးတော့ဆရာတရားဟောတဲ့အခါကျတော့အဲ့ဒီမှာသွားပြီးတော့နာယူတဲ့အခါကျတော့ကျွန်တော်တို့ကစက်စက်သာသာလေးနဲ့တရားကိုနှလုံးသွင်းနိုင်တဲ့အခြေအနေမျိုးကိုကြည့်ရတော့ကျွန်တော်တို့ရဲ့ဘုရားကျွန်တော်တို့ရ
င်တို့ကဆရာကြီးရဲ့ဤနာမည်ကြီးကိုယူပြီးတော့ကျွန်တော်တို့ဒီဝိပဿနာတရားကိုအားထုတ်လာကြတယ်။အခုအားထုတ်လာတဲ့အခါကျတော့ကျွန်တော်တို့ဝိပဿနာလုပ်ငန်းကိုမလုပ်ခဲနဲ့ဒါနမှုသီလမှုတွေကိုပဲအားကိုးရင်ဒီတန်ရာကစိတ်မချရဘူးဆိုတာကိုကျွန်တော်တို့သိလာ။အဲလိုသိလာတဲ့အခါကျတော့ဝိပဿနာလုပ်တရားကိုအားထုတ်မှသာလျှင်ဝိပဿနာလုပ်ငန်းကိုလုပ်မှသာလျှင်ဒီတန်ရာကလွတ်မယ်ကျွတ်မယ်ဆိုတာကိုသိလာတဲ့အတွက်ဝိပဿနာတရားကိုအားထုတ်ကြလာဒါကြကြအဲ့ဒီဝိပဿနာဆိုတာကဘာလဲဆိုရင်နဲ့ယုံနာတို့ရဲ့သင်္ကိုသဘောကိုဉာဏ်နဲ့မှန်မှန်သိမှုသိမြင်တဲ့အလုပ်ကိုဉာဏ်နဲ့သိရအတွက်ဖြစ်တယ်လို့ကျွန်တော်တို့ဆရာကြီးကသုံးမှတ်ထားတဲ့အတွက်ကျွန်တော်တို့ကဝိပဿနာလုပ်ငန်းလုပ်တဲ့အခါကျတော့မိမိခန္ဓာမှာသိတာဟာပညာအနေနဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ငါသူတစ်ပါးစတရားချင်းအဲ့လိုပညာအနေနဲ့ကျွန်တော်တို့ကသိတယ်။အဲ့ဒီပညာအနေနဲ့သိလို့တော့ပညာကိုယူပြီးတော့ဝိပဿနာရှိဖို့တော့မရဘူး။အဲ့ဒီဝိပဿနာရှိဖို့ရန်အဲ့ဒီအသိဉာဏ်ကိုပြောင်းရမယ်။ပထမဖြစ်အောင်ပြောင်းရမယ်။ဆိုတော့ကျွန်တော်တို့ကပထမဖြစ်အောင်ပြောင်းဖို့ရသင်ကြားပါဒီဝိပဿနာအလုပ်ကလည်းပရမတ်ကိုရှုမှဝိပဿနာဖြစ်တယ်ဉာဏ်ဖြစ်တယ်လို့ဒီလိုသိကြတယ်ပုဂ္ဂိုလ်တရားလဲဘာလို့လဲဆိုတော့ကျွန်တော်ငယ်သတိသွားရကျွန်တော်တို့မန္တလေးမှာသွားပြီးတော့ဒီဘောကိုတရားသွားဟောဖို့ဆရာနဲ့သွားသွားတဲ့အခါကျတော့ဒီဘောမသွားခင်မန္တလေးမှာ300တရားဟောတဲ့အခါကျတော့အဲ့ဒီစီးတော်မြင့်ဝန်တိုက်ကဆရာတော်ကလက်ညာပြန်မဲ့ညသူဆင်းလာပြီးတော့ဆရာကိုနှုတ်ဆက်နှုတ်ဆက်စကားပြောပြီးတော့ဘယ်လိုပြောဘယ်လိုပြောလဲဆိုတော့ဆရာရဲ့တဲ့ဘုန်းကြီးတို့သိနေတာလဲဝိပဿနာပြုတယ်ဆိုတာဟာပြဉ္ဉာဏ်နဲ့မရဘူးပရမတ်မှာဝိပဿနာပြုလို့ရတယ်ဆိုတာသိတယ်တဲ့ဒါပေမဲ့ဆရာတို့လိုပြဉ္ဉာဏ်ကိုပရမတ်ဖြစ်အောင်ကျင့်လို့ကျင့်ဖို့ကြောင်းဖို့မရဲဘူးလို့အဲ့လိုသူကအမိန့်ကြည့်အမေကြီးတော့ဝိပဿနာလုပ်ငန်းဟာပညာပရမဟာအရေးကြီးပါလားဆိုတာကျွန်တော်တို့အဲ့ဒီမှာနည်းနည်းမှတ်တော့ရင်ယုံကြည်ချက်ကြပါအဲ့ဒါနဲ့ဒီဝိပဿနာအလုပ်ကိုလုပ်တဲ့အခါကျတော့ဒီဝိပဿနာရှိတယ်ဆိုတာမိမိရုပ်နာခန္ဓာကိုဉာဏ်နဲ့ရှုရတဲ့အလုပ်ဉာဏ်နဲ့ရှုရတဲ့အလုပ်ဆိုတော့ပူတယ်တွင်းအေးရင်အေးတယ်လုံရင်လုံတယ်ရွာရင်ရွာတယ်ကြိုက်ရင်ကြိုက်တယ်ရောင်းရင်ရောင်းတယ်လို့မှတ်နေလို့ကတော့ဒါပညာအမှတ်ဖြစ်တဲ့အတွက်ဒါဉာဏ်လည်းမဖြစ်ဘူးဝိပဿနာလည်းမဖြစ်ဘူးဝိပဿနာအလုပ်ကဉာဏ်အလုပ်ဖြစ်တဲ့အတွက်အဲ့ဒီတော်ဒီကိုအတိပြောင်းရမယ်ဘယ်လိုအတိပြောင်းရမလဲဆိုရင်လုံရင်လုံတယ်ရွာရင်ရွာတယ်ကိုသဘောမထားဘဲနဲ့ခန္ဓာမှာဖြစ်လာတဲ့ဖြစ်ပေါ်ကမြအရာတွေဟာဖောက်ပြန်တဲ့သဘောပဲဥပမာလှုပ်ရင်လည်းဖောက်ပြန်တဲ့သဘောပူရင်လည်းဖောက်ပြန်တဲ့သဘောအေးရင်လည်းဖောက်ပြန်တဲ့သဘောရွာရင်လည်းဖောက်ပြန်တဲ့သဘောစိုက်ရင်လည်းဖောက်ပြန်တဲ့သဘောညောင်းရင်လည်းဖောက်ပြန်တဲ့သဘောအဲ့ဒီဖောက်ပြန်တဲ့သဘောတွေကိုကျွန်တော်တို့ပညာအနေနဲ့မမှတ်တော့ဘဲနဲ့ဟာဟိုပရမအနေနဲ့ဖောက်ပြန်တဲ့သဘောတွေကိုသာမှတ်ပြီးတော့ပညာအနေနဲ့ညောင်းရင်စိုက်တယ်မမှတ်တော့ဘဲနဲ့အဲ့လိုမှတ်သွားတဲ့အခါကျတော့ကြာကြာမှသွားလာများတော့အလေးအကျင့်ရသွားတဲ့အခါကျတော့အဲ့ဒီကျွန်တော်တို့ဖြစ်ပေါ်သမျှပြည့်မြတ်တွေဟာကိုယ်စိတ်ထဲမှာကြောင်းလဲလို့ရတာအဲ့ဒါအလေးအကျင့်များတဲ့အခါကျတော့အဲ့လိုဖြစ်လာပါလေအဲ့ဒါကိုအမှန်အတိုင်းသိဖို့ရန်အရေးကြီးတဲ့အတွက်ပရမတ်ကိုယုံနာကိုပရမတ်အတိုင်းမြင်တော့ကဲမြင်တော့အောင်ဘုရုစကြည့်တော့ကြိုးစားအထုတ်ရအောင်ဘယ်လိုကြိုးစားရမလဲဆိုရင်အခုနောက်ကျွန်တော်သင်ပြခဲ့သလိုအဲ့ဒီ
Sinyaku, Sinyama, Siyame, Paramaku, Paramahantiyame. Sinyanya, Paramanya, Majovene. Hobyane the body, Hobyane the body, Hobyane the body, Surago. Katija, Jungi, Jungi, Jaja, Ware Kajaro. Jungiato, Malayu, Wakanya. Jaja, Suba, Naro. Hobyane the Wawe, Surago. Jaja, Suba, Naro. Ikana, Yia. Jungan, Yia. Hobyane the Wawa, Dwebido. Hobyane the Wawa, Tisa Wawa, Dwebido. Bama, Siba, Surago. Jungi, Jaja, Ware. Elao, Genoa. Jungan, Wade, Elu. ที่เราทัวร์เลยไอ้เราที่เราทัวร์ยุ่งงานก็ได้ตัวเองไหมที่เราเห็นเสียโอ้ขนาดขนาดหัวเลยยุ่งงานก็ได้ตัวเองไหมที่เราทัวร์เราเชื่อเชื่อที่เราชิบูยาหลังจากยากกว่าเลยไอ้เราจะมุ่งที่เราทัวร์ขนาดมาเสียรู้จักกันนะชื่อเด็กสามาที่ยุ่งงานงานตัวเดียวก็กูจะตัวยาวจะไม่มาโมกูเขาเรียนเนี่ยจะบอกเนี่ยที่จะบอกได้ที่จะสุดาบู ยงจีเจ้าดีดอ่ะที่ยงจีเจ้ากูเชื่อกันทราบดีดอวิปัสสนาบุที่บุชูเรศข้าเจ้าก็มาเจนรู้วิปัสสนาสุดเด็ดเขาเปลี่ยนเนี่ยตัวเดียวมาจีมันยิ่งแม่เนี่ยแต่รู้ก็ย้อนเนี่ยเจ้าเนี่ยเขาเปลี่ยนดีดอมาจีมันยิ่งแม่เนี่ยที่มาจีมันยิ่งเจ็บดีดอเจนรู้ที่มาจีมันยิ่งมุดยาเลย อาเซียนเนี่ยไม่ใช่เว้ยเนี่ยเสียใจตัวเราแต่ที่เรื่องนี้เราได้เข้าใจแล้วที่ว่าเลยไหมเอ้าเราจะมุ่งเจริญรู้ที่ว่าจะน่ากันอันนี้เสียกันฮะที่ที่เนี่ยกูเคยดีดอกปรามากูเสียขันดีดอกปรามากูเนี่ยจะกามาที่อย่างเจ้าดีดอกอาทุกจะว่าลูกใจจงยินเนี่ยจีโน่มีคนชอบอะไร